တငယ်ချင်းတယောက်ကလေအာမစင်ရနေပြီပေါ့နော်အဲဒီရုပ်ရှင်ကကြည့်လို့ကောင်းတယ်ပြောငါတို့တော့ကြည့်ကြမယ်ဆိုတော့အာနဲ့လာကြည့်ဖြစ်တာရှင်အဲ Facebook ကနေပြီးတော့ပေါ့နော်လာပြရင်ねအဲကြည့်ပြီးတော့တာယာရဲ့ကြောကြည့်ရတယ်နည်းနည်းအေးအေးစေးစေးလေးခံနေရတော့ဟုတ်တော့ကြာအမကြီးကအရင်ထဲကတော်ဆိုင်ဆိုင်ဖန်ဆိုညီမဆိုအခုချိန်တော်တော်သဘောကြာရှင်ဟိုရှုဝင်းလေးလည်းလာတယ်ပြီးတော့ဟိုဝမွှေရှိနေဆိုင်ဆိုင်နေကိုကြာတော့သဘောကြာလीအားကြောင့်သာကြည့်ရတာဟောဒီရုပ်ရှင်ကမကြည့်ရသေးရောဘယ်လိုပုံစံလဲဆိုတော့ထွေတာပဲကြည့်ရသေးရဆိုတော့ဗောနော်အများကြီးတော့မပြောရတဲ့တည်းနည်းနည်းတော့ကောင်းတဲ့တော်တော်များ review ပေးကြတော့အားကြောင့်မလို့ကြည့်ပွားရင်တော့ပိုပြောပြလေးရမယ်ထင်ပါတယ်